Going place with spatial analysis online course ka session 3 exercise ၄ ចောင်း ပြောပြမှာပါ. Okay, သူရဲ့ scenario ပေါ့နော်. ဇလန် နမူနာ လေး ကတော့ ဒီလို မျိုးပါ. ပဝင်းကျင် ဤ တွေး ထင်းသိမ်း ဌာနာ နေ ပြီးတော့ မှာ ကျွမ်းနွား တိရစ္ဆာန် တွေ ကို စကြက် ချ ပေး ထားတဲ့ ကျွမ်းနွား တိရစ္ဆာန် မူမူရေး အတွက် ချ ထား ပေးတဲ့ နေနေရာ တွေ စကြက် နေနေရာ တွေ ရာ နေ ပြီးတော့ မှာ ပြည်နယ်ရဲ့ ရေ တွေး ပေါ် မှာ impact ပေါ့နော်. တက်ရောက်တဲ့ impact တွေကိုသူကစောင့်ကြည့်ဖို့အတွက်ရွေးပြီးတော့မှ ဒီ analysis လေးကိုလုပ်လိုက်တာပေါ့နော်. အဲ့လိုမျိုးလုပ်ဖို့ဆိုလို့ရှိရင်ညီမတို့ဘာတွေလုပ်ဖို့လိုလဲဆိုတော့ဆက်ကြည့်အောင်. Okay ပါ. ဘာတွေလုပ်ဖို့လိုလဲဆိုတော့ညီမတို့ကအရင်ဦးဆုံးဒီပေါ့နော်ဒီကျွမ်းနွားတွေကိုဝင်းမြူရေးလုပ်တဲ့နေနေရာတွေစကြက်နေနေရာတွေကဘယ်မျိုးဝန်းဒေတာတွေမှာရှိနေလဲဆိုတာတွေကိုညီမတို့သိဖို့လိုတာပေါ့. Boundary net the guava, three and a minute the guava, illuminous and the added kudume. Now the kuajaro, every day that much then season in a chowney. Nidia, Liavono, Illumio, Liadomuame, Iliadomu, Dombioma, analysis the cell of Machapare, Dumitia machine. Okay, but a cool mother, the Nanga Pere, when I account in the young Liavono. When I account in my soy, Dima, Contanema, Dima, the Nanga Pitare. Warm up လေးရှိရပေါ့နော် warm up လေး session 3 exercise 3 ညီမအားလေးကို right click open link in new tab နဲ့ဖွင့်လိုက်ပါမယ် ပြီးရင် open in map your glasses နဲ့ဖွင့်လိုက်မယ် copy ဒါဆိုဖွင့်လိုက်ပေါ့နော် ဒါဆိုသူကဒီမှာ ဒီမှာ layer လေး 3 ခုပေးထားတယ်ပေါ့နော် string layer ရဲ့ hydrologic unit ဆိုတာ ခုနကတော့ပြောတယ်မြေဝန်းဒေတာတွေပေါ့နော်မြေဝန်းဒေတာတွေရဲ့ပိုလီဂွန်လေးနောက်ပြီးတော့ကြတော့ဂရေးဇင်အလော့မန့်ဂရေးဇင်အလော့မန့်ကတော့သူကစကြက်မြေတွေရဲ့အေရိယာတွေကိုသူကဒီမှာပေါ့နော်ပိုလီဂွန်လေးပိုင်းပြီးတော့ပြထားတယ်နေရာလေးဖြစ်ပါတယ်အဲ့တော့ကြာအဲ့လိုနေရာ၃ခုပေါ့နော်အဲ့မှာဒီမှာညီမတို့သူ့ကိုညီမတို့နှိပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာဒါဆိုလို့ရှိရင်ဒါအလော့မန့်နံ
Analysis di perform analysis clear ni barai, bilo shiye
manage data manage data ပြီးလို့ရှိရင်ဒီမှာ overlay layer ရှိပါတယ် overlay layer လေးကိုနှိပ်လိုက်ပါတယ်ဒီမှာ create input layer ကတော့ creation log map ပေါ့เนาะ journal detail တွေပြီးလို့ရှိရင် overlay layer ကတော့ဒီ hydrology unit ပေါ့เนาะ basin area တွေပြထားတယ်hydrology unit ပါပြီးလို့ရှိရင်ညီမတို့လိုချင်တာက intercept ပေါ့เนาะနှစ်ခုပေါ့เนาะပုံတူနေတဲ့နေရာတွေကိုပဲယူမှာအဲ့တော့မှသူကဘယ်စကြက်မြေတွေကဘယ်မြေဝန်းဒေသတွေမှာရှိနေလဲဆိုတာကိုညီမတို့သိမှာပေါ့ဒါကြောင့် intercept ကိုယူပါတယ်အောက်ဘက်ကတော့ area ပဲပြီးတော့ဒီမှာ rosette layer name layer name မှာညီမတို့ကဒါက mdh ပေါ့เนาะဒါညီမရဲ့ layer name ကိုညီမ mdh လို့ပေးလိုက်မယ်ပြီးလို့ရှိရင်ဒီ current map extent လေးကိုညီမဖြုတ်လိုက်မယ်။ဒါကတော့ဘာလဲဆိုတော့ current map extent ဆိုလို့ရှိရင်လက်ရှိ extent လေးပဲသူကလုပ်မှာပေါ့နော်။ဒါကိုဖြုတ်လိုက်တယ်ဆိုလို့ရှိရင်တော့သူက layer တစ်ခုလုံးမြင်ရတဲ့အပိုင်းကိုမြင်ရတဲ့အပိုင်းကိုသူက analysis လုပ်သွားမှာ။အဲ့တော့ဒါလေးကိုဖြုတ်ပြီးတော့မှကျွန်တော်ဥပမာလိုက်ပါတယ်။ရန်တဲ့အချိန်ကတော့ကွန်ပျူတာ internet connection ပုံမူတည်ပြီးเนาะကွန်ပျူတာရဲ့ capacity ပုံမူတည်ပြီးတော့အနည်းများခွာနိုင်ပါလေ time out exceeded ဆိုရင်ပြန် run ရမယ်ဆိုရင်ပြန် run ပါမယ် reason allotment ရဲ့ perform analysis လေးကိုဖွင့်ပါတယ် manage data ကိုနှိပ်ပါတယ်ပြီးလို့ရှိရင်ဒီမှာ overlay layer ကိုနှိပ်ပါတယ်ပြီးရင် choose input layer မှာ reason allotment choose overlay layer မှာတော့ hydrology unitပြောညီမတို့ကဘုံတူတဲ့နေရာတွေကိုယူချင်တော့ intercept ပေါ့เนาะအတော့မှာဘယ်မြေဝန်းဒေသတွေထဲမှာအာဘယ်စကြက်မြေတွေရှိနေလဲဆိုတော့ဒီအောက်ဘက်က area reset layer name မှာညီမက msco dh ကိုရလိုက်မယ်ပြီးလို့ရှိရင်ဒီအောက်မှာက current map extent လေးကိုညီမ click ဖြုတ်လိုက်မယ် run analysis လေးနှိပ်လိုက်ပါမယ်အော်သူက different name တောင်းနေပေါ့เนาะရှိနေတယ်တဲ့တို့ကြတော့ okay ပေးလိုက်မယ်ပြီးလို့ရှိရင်ညီမကtool လေးထည့်ပေးလိုက်မယ်ပြီးရင် run analysis name ပါမယ်ဒီ internet connection မကောင်းဖြစ်နေပါတယ်ရောက်ဖြစ်နေပါမယ်။ရောက်ဖြစ်နေဆိုတော့ဒီနေရာတဲ့ not responding ဖြစ်နေ။ not responding stay trying trying နေလို့မဲ့တဲ့။အော်ရပါပြီ။ဒီနေ့ connection ကမကောင်းဖြစ်နေပါဘောနော်။မကောင်းတော့ဒီလိုလေးပေါ်နေရပါ။အဲ့တော့အခုရလာပြီပေါ့နော်။အခုဒီမှာနောက်ခုရဲ့ intercept area လေးဒီမှာပြာရင်လေးနေပေါ်နေပေါ့နော်။အချက်ညီမတို့နှိပ်ကြအောင်ခုလောက်ကိုအဲဒီမှာဆိုလို့ရှိရင်ခုနကတော့ present allotment ရဲ့ကုတ်တွေလေး number တွေလေးပေါ်လဲပေါ့နော်ပြီးတော့ကြတော့ဒီမှာဘာတွေပေါ်လဲဆိုတော့နောက်ထပ်ပေါ့နော်အဲ basin ရဲ့ကုတ်တွေ basin name တွေမှာ basin တော့၄ရာနှစ်ခုရဲ့ data တွေအားလုံးကိုပေါင်းပြီးတော့ဒီ overlay လုပ်တဲ့နေရာမှာတွားပြီးတော့ပေါ်လာတာပေါ့နော်အဲ့လိုမျိုးနှစ်ခုပေါင်းပြီးတော့ပြန်ပြီးတော့ပေါ်လာပေးရပါဒီမှာပြန်ပိတ်လိုက်ပါမယ်။အခုညီမတို့ကဗာဆက်လုပ်မလဲဆိုတော့ညီမတို့ကအခုတော့လေယာဉ်နှစ်ခုထပ်တာကိုတိသွားပြီပေါ့နော်။တိသွားပြီဆိုတော့ညီမတို့ကအဲဘယ်မြေဝန်းဒေတာကိုစိတ်ဝင်စားလဲယူရတော့မယ်ပေါ့နော်။ပြောမှအဲ့မြေဝန်းဒေတာမှာဘယ် allotment တွေရှိနေရလဲဆိုတာကိုညီမတို့ရှာကြမယ်ပေါ့။အခုလောလောဆယ်ဒီ case မှာစိတ်ဝင်စားတာကတော့သူက Middle Fork Jundi River ပေါ့။အဲ့ river ရဲ့မြေဝန်းဒေတာကိုသူကစိတ်ဝင်စားတယ်။အဲ့တော့အခုညီမက Middle Fork Jundi River လေးကိုဒီမှာfind address of place ညမှာရိုက်ပြောရှာကြည့်ပါမယ် MIDDLE middle fork middle fork chundi ရေဒီမှာတွေ့ပါပြီဒါလေးကိုညမှာနှိပ်လိုက်ပါမယ်သူကနှိပ်လိုက်ရင်သူကတန်းပြီးတော့ပေါ်ပြပေးရပေါ့เนาะဘယ်နာလေးလဲဆိုတော့ဒီနာလေးမှာသူကသူစိတ်ဝင်စားတာကဒီဝင်စားလေးဒီမှာပါmedial fork chundi river ဒီ river လေးပေါ့နော်အဒီနားလေးကိုသူစိတ်ဝင်စားတယ်ပေါ့ဟုတ်ပြီအဲဆိုလို့ရှိရင်ငါတို့ river ကဒီမှာ river ကဒီဝါနေမလို့ပိတ်နေတာဒါလေးညီမခဏပိတ်မယ်ပြီးရင်ညီမဒီ string လေးကိုဖွင့်လိုက်မယ်ဒါလေးပြန်ရှာကြည့်လိုက်မယ်နော်ဒီမှာ reason allotment ကလည်းပိတ်နေတယ်သူက
အရာကအရန် stream လေးရလေးကအရန်အရာလေးရဖြော့နေရောဒီမှာကြည့် stream လေးရလေးအရာအရန်ဖြော့နေရောတိတ်ပြီးတော့မမြင်ရအောင်ဖြစ်နေရပေါ့နော်ဒီမှာဒီမှာဒါလေးပါဒီမှာ middle form john day river ဆိုတာဒါလေးလည်းခဏပေးပြလိုက်မင်းတို့အင်းဒါမှတခြားမြင်ရမှာဩပျောက်သွားပြန်ပြီကြည့်အာဒီမှာပေါ့နော်အင်းဒီမှာ तू က string လေးရကိုသူမျက်စိရှုံမှာဆိုလို့လေ zoom ဆွဲတဲ့အချိန်ကြာမှာตัวปออังโน setting ลงท่าแล้วจ้ะอวยยะဆိုเลยไม่มีอ่ะอูนีนาเลยซวยจริงมาตัวนี้มีเลฟอกจนดิรีวาร์เลยกูดูมีอ่ะเลยป่ะเนาะเออดานี้ป่ะดาเลยดีรีวาร์เลยขึ้นมาป่ะดาเลยคุณน่ะไปกันละเสียเองเอาเดี๋ยวจะเอาแท็กจีไล่มาเดี๋ยวเอาดูเปียดีมาป่ะเนาะดีรีวาร์เลยป่ะดีรีวาร์เลยโหดีรีวาร์เลยโหตัวอ่ะไอ้รีวาร์เลยดิมิวันเดต้ามาရှိနေတဲ့သူက allotment တွေကိုသူရှာကြည့်မှာပေါ့เนาะအဲဥမာ d waiver မှာဒီခု pollution တစ်ခုခု in case ဖြစ်နေရပေါ့ user ပြီးတော့ကြည့်ကြည့်မှာပေါ့เนาะအဲ့တော့ကြာတော့ဒီမှာဒီ layer တွေပြန်ဖွင့်မယ်ပြီးတော့ဒါလည်းပြန်ဖွင့်အောင်ပေါ့เนาะပြီးတော့ကြာအခုညီမတို့ကဘာလုပ်မှာလဲဆိုတော့ဒီမှာပေါ့ဒီနားလေးမှာရှိနေတဲ့ allotment တွေကဘာလေးဖြစ်မလဲညီမတို့ရှာကြမှာပေါ့เนาะတော့ဒါလေးပေးလိုက်မယ်ပြီးလို့ရှိရင်ဒီထဲမှာပေါ့เนาะညီမတို့ filter စစ်ထုံးမှာဒီမှာ filter လို့ပြောလိုက်မယ်ပြီးလို့ရှိရင်ဒီမှာသူက business name เนาะ business name is ဆိုပြီးတော့သူကဒီမှာ unique ချရဲအဲ့မှာမှညီမတို့က middle fork junde ကိုရှာကြမှာပေါ့เนาะ middle fork junde ဘယ်နာမှာရှိတယ်လဲ middle fork junde ဒီမှာအဲဒီ business area လေးကိုညီမတို့က apply နေလိုက်မယ်ဆိုလို့ရှိရင်ဒီ business area မှာပဲသူက intercept ဖြစ်နေတဲ့ပေါ့เนาะစကြဝဠာလေးကိုညီမတို့မြင်ရမှာဖြစ်ပါတယ် apply လုပ်လိုက်ပါမယ်အဲဒီမှာဒီနားမှာပါဒါဆိုလို့ရှိရင်ဒီ middle fork john day river ရဲ့မြဝန်းဒေတာမှာဖြတ်သွားတဲ့ allotment လေးတွေပေါ့နော်အဲ့မှာရှိနေတဲ့ဒီမှာအဲ့မှာရှိနေတဲ့စကြမြေ area လေးတွေကိုညီမတို့မြင်ရပြီဖြစ်ပါတယ်ဒါကကြတော့ညီမပြမယ်ဒီ hydrology unit လေးကိုဖွင့်လိုက်မယ်ပေါ့နော်ဒါဆိုရင်ဒီ unit ပေါ့ဒီ unit ကဒါ middle fork john day basin unit ပေါ့နော်အဲ့ basin unit အတွင်းမှာရှိနေတဲ့သူကဒီမှာ allotmentလေးတွေကိုသူကချွေးပြီးတော့ selection လုပ်ပြီးတော့ပြတာပေါ့เนาะ grazing area လေးတွေကို selection လုပ်ပြီးတော့ပြတာအခုဒီလိုမျိုးလုပ်လိုက်ခြင်းအပြင်ပေါ့เนาะဒီ middle fork junde river ငញ្ញန်းနဲ့ငញ្ញန်းနဲ့တော့ဒီ middle fork junde ရဲ့ basin area ဒီ area လေးတွေမှာဒီစကြဝဠာ area တွေရှိနေတဲ့အတွက်ပေါ့เนาะသူကအဲ့ပေါ့เนาะဒီ middle fork junde river ငញ្ញန်းရတယ်လို့သူစပြီးတော့မှသူကဒီ allotment ပေါ့เนาะဒီစကြဝဠာ area လေးတွေကိုသူကတွားပြီးတော့ဘောနော်အဲစီမစီကနေနဲ့ညီလုံးရလာတိတ်ဆက်နေရဲ့ညီကြီးတွေကိုဘလို့လို့ဆုံးပြစ်နေရလဲဆိုတာတွေကိုပြန်ပြီးတော့စစ်စေးမြင်မြင်နာမျိုးတွေပြန်ပြီးတော့လောက်အောင်ပေါ့နော်အဲအဲ့လိုမျိုးလောက်အောင်ပုံစံဒီကနောက်တစ်ခုကကြာတော့ညီတို့ကတခါတလေကြာလို့ရှိရင်ဘောနော်ဘယ် allotment ကဘောနော်အဲဒီဘယ်စကြဝဠာကဘယ် basin area တွေကိုတွားပြီးတော့ပေါ့နော်အဲဘယ် basin area တွေတွားပြီးတော့ effect ဖြစ်နေရလဲဆိုတာသိကျင်နေခါလေရှိရဲအဲ့ကြလို့ရှိရင်ကြတော့လေညီမတို့ကဒီ intercept လေးရလေးကိုတုံးပြီးတော့ပဲရှာလို့ရတယ်အဲ့ဒါလေးကိုနောက်ထပ်တစ်ခုထည့်ရှာပြမယ်အတော့ဒီမှာကတော့ filter လေးကိုနှိမ့်လိုက်ပြီးတော့ညီမတို့ edit တော့ဒီတစ်ခါ base name မဟုတ်တော့ဘဲနဲ့ allot name ပေါ့နော်ဒါ allot name ဆိုတာကစကြဝဠာနာမည်ပေါ့စကြဝဠာအခုဘယ်စကြဝဠာကိုညီမတို့စိတ်ဝင်စားလဲဆိုလို့ရှိရင် North Star MDN ပေါ့နော် North Star MDN လေးကိုစိတ်ဝင်စားလဲဆိုတော့အဲ့ဒါလေးကိုရှာလိုက်မယ်ဟုတ်တွေ့ပြီဒါလေးကိုစိတ်ဝင်စားရပေါ့เนาะဒီ allotment အဲဒီစကြဝဠာလေးကဘောเนาะဘယ် basin area တွေမှာဝင်နေရလဲဆိုတာကိုတစ်ချက်ပြန်ထပ်ပြီးတော့ကြည့်ကြည့်မယ် apply filter လေးကိုနှိမ့်လိုက်မယ်အော်ဒီတစ်ခါဒီမှာမရှိတော့ဘူးဘယ်မှာရှိလဲဆိုတာကြည့်ချင်ရင် zoom to လေးနှိမ့်ကြည့်လိုက်မယ်ဒီမှာပါအဲဒီမှာဒါဆိုလို့ရှိရင်ဒီပေါ့เนาะ North Star MDN ဆိုတဲ့ဒီ allotment လေးကသူကဘယ်နှခုလောက်ရှိနေရလဲဆိုရင် basin area တစ်ခု၊နှစ်ခု၊သုံးခုလောက်ရှိနေရပါတော့။အဲဆိုရင်ငါတို့ကသူ့ကိုလည်းငါတို့ကဒီမှာဆိုကြည့်ကြည့်လို့ရတယ်ပေါ့နော်။အာ table ကိုကြည့်လိုက်လို့ရှိရင်ဒီမှာသုံးခုပေါ့နော်။ဒီမှာ allotment allot name ကတော့သူက North Star MDN ပဲ။ဒါမဲ့လို့သူဖြတ်တန်းသွားတဲ့ဒီမှာ basin name တွေပေါ့နော်။ basin name တွေကတော့ဒီမှာ upper manhwa ရှိတယ်။ပြီးတော့ lower manhwa ပြီးတော့lower y ပြောနော်ဒီမှာလေ lower y ဒီမှာ၄ခုတောင်ဖြစ်နေ
ตัวเลขกูเราเพียนเนี่ยสัวก็ตะคู่ๆเจนนี่เราเซเลคชั่นเพจอ่ะดาเลโอเซเลคชั่นเพจได้ดีมาป่ะเนาะดีมาเปียเลยนอกตะคู่เซเลคชั่นเพจดีมาตะคู่เปียเลยนอกตะคู่เซเลคชั่นเพจดีมาเปียถ้าสมมุติกองน้อยป่ะเนาะแล้วก็ดีมาบาลุเปียเนี่ยเลยดาเลโอจะเจนนี่ขึ้นได้อ๋อดีมาดีมาป่ะเนาะถ้าจ้ะเราตัวกูว่าป่ะไลน์แม่ไอ้เราขอดาป่ะเราอ่อ ว่าเราได้อินเตอร์เซชั่นเราได้เฉยมาตัวโหสักก็มาပြီးတော့เอเรียဖြစ်ပြီးတော့มาဒီမှာဆိုတာเอเรียပဲမှာမရှိဘူးလေဒီမှာเอเรียကဇီရိုပဲရှိတာတော့เอเรียဖြစ်တာပေါ့เนาะအဲ့တော့ကြာတော့တကယ်တမ်းရှိတာကတော့၃ခုပဲရှိမှာပေါ့ဒီအာဘေးစင်เอเรีย၃ခုကိုပဲသူကဖြတ်တန်းပြီးတော့တွားနေတာပေါ့เนาะအဲ့ဒါဆိုလို့ရှိလို့ရှိရင်လည်းသူကအဲတိနိုင်တာပေါ့ဟိုမှာဒီအလော့မန့်อ่ะဆိုလို့ရှိလို့ရှိရင်ဒီအလော့မန့်
ဖြစ်တယ်လို့ဆုံးဖြတ်နေရဲ့မိုက်တွေလဲဆိုရင်အဲ့ဒါဆိုရင်သူနဲ့ဆက်ဆက်တဲ့ဒီမြေဝန်ဒေတာတွေကိုတွားပြီး effect ဖြစ်မယ်ဒီမြေဝန်ဒေတာတွေအနေစီစဉ်သွားတဲ့မြစ်တွေချောင်းတွေကိုတွားပြီး impact ဖြစ်မယ်ဆိုတာကိုကျွန်တော်တို့ဟိုကောက်ချက်ချလို့ရတာပေါ့နော်အတော့ကြတော့နောက်တစ်ခုဆက်ပါမယ်ဒါလေးပြန်လိုက်မယ်အင်းအခုနောက်တစ်ခုပေါ့နော်နောက်ဆုံးတစ်ခုကြတော့ကျွန်တော်တို့ကဘာလုပ်မှလဲဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ကအခု string ပေါ့နော်အခုတခြား string ကြောင်းကိုကျွန်တော်တို့သိပြီးတော့ပြောသေးဘူး string layer ကိုကျွန်တော်တို့ဆက်ပြီးတော့ analysis ဆက်လုပ်မယ်ပေါ့နော်ဒီတစ်ခါကျတော့ကျွန်တော်တို့က string layer ကိုဘယ်လိုလုပ်ချင်တာလဲဆိုတော့ဥပမာပေါ့နော်new one data အနေနဲ့စဉ်းစားဖို့ပေါ့သူက string နဲ့ပဲစဉ်းစားမယ် string နဲ့ပဲလုပ်မယ်ဆိုရင်အခုဘယ်ကိုယုတ် decrease ပေါ့နော်ကိုယုတ် decrease ဆိုတော့အဲ့ creek လေးအခရစ်လေးဖြတ်တန်းသွားတဲ့မတို့ basin area တွေပေါ့နော်ဒီ intercept ကိုကျွန်တော်ခဏပိတ်ထားလိုက်မယ်အဲ့ကိုယိုဒီခရစ်လေးဖြတ်တန်းသွားတဲ့စကြက်မြေလေးကိုမတို့ဆက်ပြီးတော့စမ်းစစ်ကြည့်ကြမယ်ပေါ့နော်အတော့ကြတော့ညီမတို့ကဒီမှာ string ပေါ့နော် string layer တွေကတော့ဒီမှာမြင်ပါတယ်ဒီမှာသူကဟိုကနေပြထားတယ်ဒီအရောင်လေးတွေဖြော့နေရော string layer ကတိတ်ပြီးတော့အညီအောင်ဖြစ်နေရနော်ဒီမှာ string တွေရှိရဲ့မာဒီ string layer တွေပေါ့เนาะအဲ့တော့ဒီ string layer ကိုညကတိုင်ပြောင်းလိုက်မယ်သူ style ကဘယ်လိုဖြစ်နေရလဲဆိုတော့ option တွေကိုဝင်လိုက်ရင်ဒီအရန်ဖြော့ပြီးတော့မထင်အောင်မထင်ဘူးဖြစ်နေတာပေါ့เนาะဒီမှာနည်းနည်းသူ့ကိုထင်အောင်လုပ်လိုက်မယ်သူ့ကိုထင်အောင်လုပ်လိုက်မယ်ဆိုတော့ line width လေးကို sorry ပြားလေးနဲ့ပြားလေးဥမာ line width လေးနည်းနည်းတင်လိုက်မယ်ညနောက်ထားကြည့်လိုက်မယ်เนาะမြင်နေအဲ့ဒီမှာပေါ့နော်ဒါ string string တွေရနေမြေထားပါတော့ဟုတ်ပြီ okay okay ဒါမှမြင်အောင်ပေါ့နော် hydrologic unit တွေကခဏပိတ်ထားလိုက်မယ်အခုဒီ grazing allotment နဲ့ string ကိုကျွန်တော်တို့စဉ်းစားကြည့်ကြပါပေါ့နော်ဒါဆိုရင် string ကတော့ထင်းထင်းရှားရှားလေးပြင်ဖြစ်သွားပြီပေါ့ဒီတော့မဲဒူးလေးနော်ရပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ filter စစ်ကြည့်မယ်ဒီနေရာမှာကျွန်တော်တို့ကဟိုဟာ filter မစစ်ဘူးအဲ့ဒါဆိုကျွန်တော်တို့က intercept ဖြစ်တဲ့နေရာ string နဲ့ကမရှာရသေးဘူးလေအဲ့ဒါကြောင့်ကျွန်တော်တို့ကဟိုဟာပေါ့ analysis perform analysis အရင်လုပ်မယ်ပြီး manage data manage data မှာမှကျွန်တော်တို့က overlay ပဲခုနလိုပဲအဲ့မှာမှ string input layer က string output ကကြတော့ကျွန်တော်က grazing allotment ကိုယူမှာပေါ့နော်ပြောမှဒီနှစ်ခုအဲ့ဆိုလို့ရှိရင်ဗာအခုလို analysis လုပ်လိုက်ရင်ဗာသိရမယ်ဆိုတော့ဘယ် string တွေကဘောနော ဘယ်မြစ်တွေချောင်းတွေကဘယ်စကြက်မြေတွေကိုဖြတ်တန်းသွားလဲဆိုတာကိုသိရမယ်ပေါ့နော်အဲကြလို့ရှိရင်မြစ်တွေချောင်းတွေညဉ့်ဉန်းမှုကဘောနော်သူ့နဲ့ပတ်ဆိုင်တဲ့စကြက်မြေတွေနဲ့ပတ်သက်မှုရှိရဲဘယ်စကြက်မြေတွေလဲဆိုတာကိုရှာဖွေလို့ရမယ်ပေါ့အဲ့တော့အခုလောလောဆယ် intercept လေးအလေးလုပ်မယ် intercept ပြီးရင်ဒီမှာငါတို့က line ကိုယူမယ်ဘာလို့ဆိုတော့ငါတို့ကဟောပေါ့မြစ်ကိုဒီကသိချင်တာဆိုတော့ကျွန်တော်တို့မြစ်ကိုမြစ်ချောင်းလေးတွေထွက်လာခြင်းပါအဲ့တော့ intercept ကိုယူပြီးတော့မှဒီမှာ output မှာ9လေးပြင်မယ်ပြီးရင် intercept of grazing allotment မှာ _mth ပြင်မယ်ပြီးရင်ဒီမှာ use garment based တဲ့ကိုဖြောက်လိုက်မယ်ပြီးရင် land analysis နေလိုက်မယ်ရပါပြီ intercept of strings and grazing allotment unit လေးပေါ်လာပြီပေါ့နော်အဲ့ဒီတော့ဒီနှစ်ခုကတော့သူကအဲ့ဒါ string လေးကိုပိတ်လိုက်မယ်string ကိုပိတ်လိုက်မယ်ဒီမှာ intercept layer တွေပေါ်လာပြီဒါဆိုလို့ရှိရင်ဒါ allotment နဲ့ဒီမှာပေါ်စကြက်မြေ area တွေပေါ်မှာဖြတ်သွားတဲ့
ตัวปะไปบ่เนาะสัจจะมีเอเรียนี่บ่มาဖြတ်ตัวได้นิชาอบายอบายบายนี่นี่บ่มาตัวဖြတ်ပြီးတော့มาပြပေးတယ်အဲ့ဟာကိုငါတို့ကဘာထပ်လုပ်မလဲဆိုတော့မှာငါတို့ကဒါမြေဖေဖေမြေချောင်းကိုစိတ်ဝင်စားတယ်လေပေါ့เนาะအဲ့ကြတော့မှဒီမှာငါတို့ဖီတာနှိပ်ပါအာဖီတာနှိပ်မယ်ဒီမှာဘာယူမလဲဆိုတော့သူကတဲ့အော်ပြီးနှိပ်ပေါ့ ปีนี้ปีนี้คุณน่ะอ๋อเราสตรีนเนี่ยเลยเราไม่จีไล่เอาสตรีนเนี่ยมาดูปีนี้ตัวป่ะอ่ะตัวสตรีนเนี่ยนี่ป่ะเนาะเฉ็บไปมั้ยคุณน่ะเอามาจีไล่เอาที่มาปีนี้เอาที่มาป่ะเนาะที่มาปีนี้ปีนี้มามาตัวตัวสตรีนเนี่ยในนี้แท้ล่ะสรุปว่าเราอ่ะปีนี้มาเปลี่ยนไปอยู่ไปอ่ะมาไอ้ตัวที่มาบ่ที่กลางบ่เนาะที่กลาง intersect all strings and gradient load เป็นสรุปว่าตัวอ่ะดีไลน์นี่โหเราเนี่ยจีไล่มั้ยดาวนี้ขนาดเปลี่ยนไปแล้วเนาะ ဒီလိုင်းလေးကိုကျွန်တော်နှိပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာအကုန်ပါမှာတော့အဲဘယ်အလော့မန့်နဲ့မှာရောက်နေရတယ်ဘောနော်စထရင်းရဲ့နာမည်ကဘာလဲဒီမှာအလော့မန့်နံပါတ်လေးပါမယ်ဒီမှာဘောနော်ဘယ်အလော့မန့်နဲ့မှာရောက်နေရလဲဘယ်ဘယ်စကြက်မျိုးဖြတ်သွားတာလဲဘောနော်ဒီစထရင်းရဲ့နာမည်ကဘာလဲအဲ့လိုဟာတွေပါအဲ့တော့ကြာကျွန်တော်တို့ကဒီပီနေကိုဘောနော်ဖီတာဆက်မယ်ပီနေပီနေအဲ့ဒီမှာန
Coyote Creek. Coyote ni mana? Coyote Creek ni je. CR je lai de. Apply filter ni lai de. Oh dah so tu dia ni be. Dia ni be tu ah. Pore bo no di mah. Dia ni be. Aduh, tenis saya ni pih doang tu. Maka simbologi kau lai be. No dah awak tu jadi change style ni yang lai be. Di mah maka tu a lot mah boh di bio. Yang ni kau lai be. No pih dah ni a lot mah so di mah. Lot mending di cuci lagi me. Abi omah, cuma cair pun, no unit yang sendiri mah option ni terlalu yang cuma buat eh cuma yang song ni biar bi. Cuma yang song ni biar bi, no yang song ni biar bi esoksi cuma satu atau biar bi. Tapi so ni eh cuma so ni leri cuma wah leri cuma tu biar bi bi, no lot mending yang tu ni tu yang ni tu buat. Hello tuan, saya Filosin. Okay, lai dok ya bi. Jam. Ya bi. Dan solusinya di koyo di kriga sedang beli tuan eh. Not melayu hut dia bi puno. Di mana? Di beli kunci lain dan solusinya. Di mana? Oh, di mana puno? Pin name garo koyo di si abe. Cuma di mana? Not melayu puno. Sejam ni ni hari. Sejam ni ni hari kau tuan me. Raja lo decrip mata kuku bot pollution biar tanah kuku pilih soye tuga di pono tu ne pada ni le di allotment ni buat apa siam apa di allotment ni apa biar tanah sini ada per allotment ka pono seni dia sini kan le lalu pada le sura hamil ni pono alari buat apa pilihan bio sesi tu yang ni pono alumni ne tu ada tong apa le atau mana kata ni upai me? Piye? Lijian ni uji di me. Lijian so aku gak baca sila so ye di wabono di koyo di krikle. Piatan doa le walibo apai ni bono. Lot mana ma? Piatan doa apai ni piatan si me. Ido si ya kuize lot mana si me. Atau jadi mana? Konten ni ma? Kalau mana suro? Map style ni, ni ni ni, ni apa ni tu, no? Atau string ga, dah kah string tu, no? Dah string, di masa ni lah tu sih dia, tuah di log map siapa dah hal ini tu, tuah pain biar biar tu lah ni, kuna orang fikir setahun lagi dia kah ma, log map siapa tu ada hal ini tu, tuah biar lah, log map siapa buat solusi, tuah biar lah mampu, di dia mau apa aku, no? String ni dah ini, cuma tu apa yang paling ni lebih biasa. Dah jadi tu yang mungkin string ni ada juga, no? Dah jadi hydrology juga ni ya. Dah ada macam ni solusi. Hydrology juga grazing, bio, jaga intersection juga juga. String aja lah aku mau pon dia. Kalau dah suatu hari mah, ada ni aku biasa ni, no? Ada ni macam ni, no? Lebih aku baca. Di dia mah, tu apa lalu cara ni solat di mana? Di mana saja, no? Di mana
di mana dia di bawah yang ni, di mana dia di bawah yang ni, soalnya tu di sini baru di sini orang minyak usung ni, aku cuma sungguh lain macam, sungguh lain macam, sambil ayabi, hold it, no, sambil ayabi, macam dia dia jenis show ni, no, mana nak kuat dulu ni lah jadi, macam dah awak pilih pilih ni lah, kuna orang tengah awak supaya, macam yang ni pilih, aku ni macam dia awak pilih pilih ni lah, macam pilih, tu aku leh buang lupa pilih ni. Transparency itu nenek show lah, macam mana nenek ni buat dia tengah lu, mungkin nanti lah macam, hah, dah ni lupa, no, dah solusi yang paling area leh bawa tu api, ni leh bawa tu api, di sini mah bawa, di luar lain, di mana bawa lu bawa, no, tu apa lu leh solo, tu state gua jadi thare, biar room gua jadi thare, awalnya ni biar di mana ya, mana dia bawa ni macam, show show kan ni mah, bawa, ayah jangan lu tu api, di luar sini ni mah soalnya, di ni dia cakap ni, aku bawa lu di sini ni ni lupa apa. You visible range pun, no? Di mana mungkin you lihat ada. Umat di mana apa, wall you visual yang agak bobi. Macam wall you mesuain, di mana di wall you visual bola bi. Di mana kunting mesuain bola umat bi. Pilihan itu apa yang jenjian tu ada. Di mana kunting ni pilihan country big suain bola dia bi. Di pilihan itu mana pawa, di pilihan itu jela apa, no? Aku ni orang kacau kan, di mana state gua di mana. State and province mungkin cara, hendak semua bau kan? Bau, dalam musuh aja mah, dalam musuh biar ni ke yang lama, di tuan ni yang lama, bau lama kan? Dalam musuh ni pihak luar laut cara mah, di sini mah ni malu, okay, bela biar, yang lain mah, itu sini mah di sini mah soalnya di sini ni ama, yang di mana di sini bau ni kan? Di mana semua bau ni, kalau guna dalam musuh, dalam musuh tu pihak ni yang cari solusi no, di sini mah dua leh bau mah mungkin kan? Okay, bah, ni macam ni, lepas ni tengah sani ada terlalu banyak pun, no. Alam menarik ni, belum ni ni macam ni, tapi kalau cuci api lor, siap dah bah, eh. Lepas tu cuci api macam tu sih, no. Dia sih tu bawa, di sejak ni ni ada ye. Empat penuh pihak dah lepas lagi, dua sesi buaya dua, sengji buaya dua bawa. Di analisis ni ada dua buah pun, no. Ubama di ni tu ku cang tu ku, ini yang ni perlu siap api solusi. Di ni cang ni ku. Pepesan area area ni pun nale, malu ayam dia ame puno. Biro sih, nampak kuga balik solo. Eri ni cang ni ka, puno pepesan jam ni area ni cerita tu ada. Air ni cang dia, air sejam ni dia ni jadi ya yang tung cang mau no. Lalu jadi alali ku, malu a di analisis ku tung biro, malu sesekian dia ada. Biro ma, ni biro ma, sebiro lalu ya me area ni ku selalu tahu apa sih pare. Okay ba, sambil cili dua, aku mau jisun yang itu male. Jangan lembu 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 macam ni. Nampak jaya ni, nampak hebat sahaja. Sendiri ni tu tu. Jangan agak bau macam, alam macam apa kita baca, bermain macam ni.